ကျွန်း Iman Isuko ကကောင်းတဲ့ຢາတွေပဲဖြစ်လာပါလိမ့်မယ်တဲ့။အာကဲကိုရင်းနဲ့တစ်ခွက်ကဲအောင်မြင်ပါစေ။အဆင်ပြေပါစေ။အာမိုက်တယ်နော်ရက်တည်နေဆိုလည်းလည်းရှင်းတာလာလာပြပါလေဖြစ်သွားဒီရှေ့ကပန်းဝါလေးတွေအရလှလို့မို့တဘာဝအတိုင်းထားလိုက်တော့မယ်ဒီကျွန်တော်ထိုင်ဖို့နေရာလေးနဲ့ဝါလေးကိုပဲရှင်းလိုက်မှာပေါ့နော်ခုံချဖို့နေရာလေးတော့အရွက်နုလေးထွက်နေရဆိုတော့ဘယ်ဟန်စိမ့်ဆိုပြီးလာနေရပါသူကကျွန်တော်တစ်ဧဒီပင်ကြီးပေါ့ဒီမှာစူးတွေနဲ့ซูรีเนี่ยแหละติไอ้ดิขวาท่าดิဒီဘက်မှာဟိုတနေ့อ่ะတွေ့သေးတယ်ဒီမှာလဲဒီမှာဒီကဒီအသီးတွေပေါ့ကျွန်တော်တို့ဒီအသီးတွေကျွန်တော်လှော်ဆာဆာပြုတ်ဆာဆာလေးစားလို့ကောင်းတယ်စိတ်စိတ်တာပေါ့ခွန်ပါသည ဒီဘက်မှာလည်းကျွန်တော်တို့နဲ့အတူနေတဲ့ brother တွေပေါ့နော်ဒီမှာလည်းတဝိုင်းကျွန်တော်ကဟိုဘက်မှာရိုက်ကူးရေးတဝိုင်းပေါ့နော်ဒီမှာတစ်ပင်အရေးအောင်မှာအပန်းဖြေနေကြဖြစ်ပါတယ်ခင်ဗျာပိတ်ရလေးမှာဟဲမူထန်စားမယ်ခင်ဗျာဟဲမူထန်ရဲ့ဒီမှာပါသူတို့ကတော့နန်းနန်းထည့်စားလေးမရှိပေါ့နော်ဒါပေမဲ့ကျွန်တော်တို့မြန်မာပါဇက်နဲ့ကိုက်အောင်နန်းနန်းလေးထည့်မယ်ဟလာနန်းနန်းလေးရှိစိန်ထားပါပေါ့နော်ဒီမှာကျွန်တော်ဟဲမူထန်နဲ့14,900ဒီမြမြထည့်လိုက်မယ်ဒီမှာသူ့ရဲ့ရန်ညွန်အနှစ်ထုပ်လေးအရင်ဖောက်ထည့်ထားလိုက်မှာပေါ့နော်တမောင်နှစ်ထုပ်ပါတော့ကျွန်တော်တစ်ထုပ်ခွဲထည့်လိုက်မှာပေါ့နော်ကျန်တာတော့အရသာလူမှထပ်ထည့်မယ်အငွေလည်းထွက်လာပြီအနံ့ကလည်းတော်တော်လေးမှုရလာပြီဆိုတော့ဒီအနှစ်ကရေနဲ့တဲထားတော်တော်ဆူလာတယ်။ဝိုးဟိုဟိုရုပ်နေတယ်။အကုန်ထဲမှရမယ်အနှစ်ကအနှစ်ကအကုန်ထဲလိုက်ဝိုးဟိုပစုံနေပြုတ်ကြကုန်ပြီဒီလိုမျိုးငါကလည်းနှစ်ကောင်ဟိုဟိုလက်နဲ့ပဲထဲမှရဝါဟာပစောနေရခွေးထည့်လိုက်မယ်မုံလာဦးရဲ့အချိုတွေရောစက်တော့မိတ်တွေရောစက်တော့မိတ်ကတော့နောက်မှထည့်တော့မယ်မုံလာဦးနဲ့ငါးလေးကိုအရင်ထည့်ထားလိုက်မယ်မုံလာဦးတွေကင်းမွန်လေးလည်းပါတယ်ရှယ်ပဲခွေးကြီးစားလားဖန်ချဖိုက်ကိုကြီးလေရတိုက်နေစူတော့စူတော့မယ်ဟာအငွေလည်းထွက်လာပြီနန်းတွေလည်းမှုေးလာပြီဆိုတော့ရပြီတင်နေအိုးစူစူကဲဟဲမူထမ်းပါခင်ဗျာရှယ်ပဲပစောနေရောငါးတွေရောပဲမောက်ကအသေးမဟုတ်ပဲနဲ့အကြီးတွေပေါ့နော်ပဲမောက်ကျွန်တော်ဆီရလို့တေးလေးမဟုတ်ဒီကနည်းနည်းကြီးတယ်သူ့ထဲမှာပါတယ်စက်တော့မိတ်လေးတွေလည်းထည့်လိုက်မယ်ဒါကတော့ကိုရီးယားစက်တုံးမိတ်အကြီးကြီးပေါ့နော်ငါတို့ကြီးကခဏလေးနဲ့နူခြေတောင်ခြေချင်းနေပြီရေစိန်ထားတဲ့နဏန်လေးတွေကိုတစ်ခါလဲကျွန်တော်မြမားလေးထည့်လိုက်မယ်ဝေးတော့ကဲရှယ်ပဲအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်ကဟဲမူထန်စားမှာဖြစ်ပါတယ်ဟဲမူထန်ဟောဒီမှာဆိုကျူးလေးနဲ့ပေါ့နော်
ဆိုကျူကအဓိကတောက်ဖြစ်တာကတော့ကျွန်တော်ဒီခွက်လေးရစာသားလေးကိုသဘောကျလို့ဝယ်လာပါတော့ကျွန်တော်အိမတ်အစ်စုကအဲကောင်းတဲ့အရာတွေပဲဖြစ်လာပါလိမ့်မယ်ပေါ့နော်အဲ့ဒါလေးသဘောကျလို့ဒီနေ့ဆိုကျူတောက်မယ်ဘယ်လိုစဲဆိုကျူဝါတောက်ခင်ပြပါအောင်ခင်ဗျာအာကျွန်တော်မစားခင်ပေါ့နော်ဒီမှာဟိုအကိုတွေလဲပြီးတော့အကိုတွေအတွက်ကျွန်တော်ခွဲပေးလောက်မယ်ရှယ်ပဲရှယ်ပဲငါးတုံးကြီးတွေပဲရောက်သွားပြီလေကဲအကိုတွေကိုတော့ပေးလိုက်ပါအောင်မခင်ဗျာနာနာနေရောပစုံပစုံပေးရအောင်မယ်ကဲအမီးရပြီအမီးရပြီအေးလိုလာခဲ့အဲကဲဘယ်နှလုံးကုန်ပြီရောဟိုဆိုနှလုံးပေါ့နှလုံးကုန်ပြီဒီမှာကြည့်ဦးဒီမှာငါးချက်ကြိုက်လားငါးချက်ကြိုက်ရင်တော့ငါးချက်ပဲသူကတော့အဲမိုက်ကဲမီးကြည့်ဦးရေတောက်ကြည့်ဦးတောက်မယ်အဲဆိုရေရတော့သူကချိုးဆက်ဟိုကချိုးဆက်ကိုရီးယားစတိုင်အာဆီကျွန်တော်လက်ဆွန်းပြထားနန်းနန်းမေနဲ့ဆိုကွက်တိပါနန်းနန်းထည့်လိုက်တာကိုရီးယားမွေးနေရောပဲကဲကိုယ်လေးနဲ့တစ်ခွက်ကဲအောင်ပြီပါစေအဆင်ပြေပါစေအာမိုက်တယ်နော်မိုက်တာဟိုရေပဲဟိုအောင်ကတိတ်ဟိုမဖြစ်ဘူးမုံလာဦးတွေပါတွေ့ငါးရတာဝင်တော့လေအချို့ကတော့ချို့ွားညံ့သွားပြီပေါ့ခုပါလာမော်လဦးပါထဲရသူတို့ပါလာအဲ့မှာဒီမှာလေမုံလာဦးတွေဒါကမုံလာဦးကတိတ်မကြက်သေးဘူးကျွန်တော်ကကဲအဲ့ဒါကျွန်တော်တွားပြီးတော့တောက်လာမှာနော်အေးโอเคစားရပါလို့ရင်ထပ်ထည့်အောင်သူကတော့ပေါ့ပေါ့လားမပေါ့ဘူးပေါ့အောင်နော်ကြီးရဲ့ကြီးကဲအော်သွားလာပါနော်ကဲဒီမှာပစုံနဲ့ရှယ်ပဲအစီလေးတောက်လာမယ်မိုက်သူကတော့ပင့်လေတာရတာပေါ့ကျွန်တော်ပစွန်ရောကနန်းရောအော်ရေပွဲရောနောက်ပြီးလို့ရှိရင်ကျွန်တော်ငားရောပေါ့နော်မိုက်တရှယ်ပဲဒီကောင်ကတော့ဟဲမူထန်ဟဲမူထန်ဆိုတော့ပင့်လေတာအစုံပုံစံမျိုးပေါ့ကျွန်တော်တို့မဲဟောထန်ရောတော့ငားပဲငားချက်ပေါ့ငားရေတောက်ပေါ့အဲ့လိုပုံဒီကမိုက်တယ်ကဲတောက်ခွင့်ပြုပါခင်ဗျာအာမုံလာဦးစားမယ်မုံလာဦးကြီးရတကယ်လုံးဝငားရေပစုံနေရတာနဲ့ငုံလာဥလို့ဒီပဲမောက်တို့ရတာတွေဝင်သွားတကယ်မိုက်တယ်အောက်ခွင့်ပြုပါခင်ဗျာအားရရှေ့ပဲကဲမော်လေးရတေးတေးလေးပဲကြံတော့ဟိုဟာဖြုတ်သွားနတ်သွားပဲမောင်တွေကကြီးစော်လေဝါလိုက်လို့ရှိရင်ကြွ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 နဲ့ရမ်းမိုက်
와. 아무리 짜이들 루스는 어, 냉이 내면 어. ก็เนี่ยยายเว้ยผิดละว่ะไอ้แม่เนี่ยเอาดิบลาไปขัดแค้นนี่ไปสิบ่เนาะแต่เช่นนี้เอาลูกศิษย์อกลงอ่ะสิ้นปีต่อมาบ่เนาะจนเราก็ไอ้อยู่ไปตุ้ยดิขัดแค้นนี่จုံลูกศิษย์เลยอ๋อดาขณะเว้ยเฉยๆสิ้นปีต่อมาไปสู่ไปแล้วตุ้ยดิบ่เนาะ Passons, passons. เดี๋ยวแท้ยัดเต่าไปอ่ะพี่ย้ายด่าเราตัวว่าห้องสู้ลูกขอป่ะเนาะเดี๋ยวแท้ยัดเต่าด่าป่ะไอ้เดี๋ยวมิวกูเรียกมาเอาตรงนี้ย้ายจ่าป่ะเนาะเชื่อไหม Kena. Eh, tahu kan biwa, kena. Wah. กงอะเรานี้ดาเว้ยเดี๋ยวแน่ไว้จ้ะเนาะอ่าอากองสนามมาจักกินว่างากองเนี่ยเจ้าเสียเลยคุณชะไล่ดอกชิเสียเลยซ่าจนเสียเลย ต้องคนดูหวังเนี่ยอ่าอืมโอเคเราส่งทุกคนเรียนไม่ได้
sinh như già thì chồng là anh bỏ nó cho nó lo cái xây nhà xem gì là lấy mẹ sửa đấy trường miu này thì lưu về ăn đi phía chùa là bỏ nó ai đặt chồng luôn một câu này già thì về cái phía là bà lấy mẹ sửa đấy bây giờ thì đâu phải phải nhá nào đi mà lấy cho nó về tôm lấy phải xăm lấy xăm nhờ chỉ chịu áp bị chồng nhá chỉ chịu áp bị cái chả nhờ chỉ là lấy chỉ dùng nhai để mà lấy cho nó ở YouTube này lưu lại subscribe lưu bị cái chồng nhá cho nó ở Facebook lưu lại follow cái chả alo mà chỉ dùng nhai để mà nhá nào đi mà chơi này xong đi vào nhá bye bye.